الرحيم الحمد لله وكفى وسلام على عباد الله الذين اصطفى أما بعد ချစ်ခင်ကြည်ညိုလေးစားတဲ့အစ္စလာမ်သာသနာဝင်များခင်ဗျာကျွန်တော်တို့လက်ရှိဖြတ်သန်းနေတဲ့လကရဘီယူလ်အဝလ်လဖြစ်တယ်ကျွန်တော်တို့အစ္စလာမ်သာသနာတော်ရဲ့လဒီထဲမှာတတိယမြောက်လဖြစ်တယ်အဲ့တော့ဒီလကိုရဘီယူလ်အဝလ်ဆိုပြီးတော့ခေါ်တယ်ရဘီအွန်ဆိုတဲ့အာရဘီစကားလုံးရဲ့အဓိပ္ပာယ်ကရက်တွေတွေဝေတဲ့ယာဒီဆိုပြီးတော့အဓိပ္ပာယ်ပေးတယ်အဝလ်ဆိုတာကပထမဆိုတဲ့အဓိပ္ပာယ်ပေးတယ်အဲ့တော့ရဘီယူလ်အဝလ်ရဲ့အဓိပ္ပာယ်ကပထမရက်တွေဝေတဲ့ယာဒီဆိုပြီးတော့အာရဘီလိုအဓိပ္ပာယ်ပေါက်တယ်အဲ့တော့ဒီယာဒီမှာရက်တွေဝေတယ်အပူအငုံလေးတွေဝေတယ်တော်ပဲပဝင်းကျင်ကလှပတယ်ပဝင်းကျင်ကဒီအဖူးတွေအငုံတွေရက်တွေတွေနဲ့ဝေစားတဲ့ယာဒီဖြစ်တယ်အဲ့တော့အဲ့ဒီအတွက်ကြောင့်ဒီယာဒီကိုရဘီယူလ်အဝလ်ဆိုပြီးတော့ခေါ်တယ်ဒီလကနောက်ထပ်ထူးခြားချက်ကဒီလမှာပဲကျွန်တော်တို့ရဲ့နှဘဝသခင်ကျေးဇူးတော်ရှင်ကိုရောသခင်ဆလ္လာလာဟူအလိုင်ဝါဆလမ်မွေးဖွားခဲ့တဲ့ဒါကြောင့်ဒီလကတခြားလတွေတက်ဆိုင်ဒီထူးခြားမှုတစ်ခုသူကပိုင်ဆိုင်လာတယ်အီမမ်အီဘနီဟာဂျ်ရာဟမတုလာအလိုင်ကမိမိရဲ့အလ်မဒခလ်ချာမှာရေးတယ်لكن أشار عليه الصلاة والسلام إلى فضيلة هذا الشهر العظيم တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကဒီလကမုံမြတ်မှုဘက်ကိုအီရှာရာလုပ်ထားတယ်ဘီကောလီဟီအလိုင်ဟီဆလာတူဝဆလမ်လီဆာအီလလ်ဒီဆာလဟူအန်ဆောမီယောမလ်အစ်နိုင်တရတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရှိမှာဆာဟာဘီတယောက်ကတနင်္လာနေ့ရဲ့ရိုဇာနဲ့ပတ်သက်ပြီးတော့မိတယ်အဲ့ဒီအချိန်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ပြောတယ်ဇာလီကယောမန်ဝလစ်တူဖီဟီဒီနေ့မှာပဲအလ္လာဟ်ရှင်မြတ်တခင်ငါ့ကိုမွေးဖွားစေတယ်အဲ့တော့ဒီအကြောင်းကျေတဝင်းကျွန်တော်အင်ရှာလာရှိခန္ဓာတွေမှာရှင်းပြမယ်အဲ့တော့လောလောဆယ်အီမမ်အီဘနီဟာဂျ်ရာဟမတုလာအလိုင်ပြောပြချင်တာကဒီလကတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်မွေးတဲ့လဖြစ်တယ်အဲ့တော့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့မွေးတဲ့လဖြစ်တဲ့အတွက်ကြောင့်ဒီထူးခြားမှုတစ်ခုတော့ဒီလကပိုင်ဆိုင်လာတယ်ရှေ့ဆက်အီဘနီဟာဂျ်ရာဟမတုလာအလိုင်ပြောတယ်ဖတရှရီဖူဟာဇလ်ယောမီမူတဇမ်မင်န်လီတရှရီဖီဟာဇာရှဟရီလဇီဝူလီဒါဖီတနင်္လာနေ့မှာတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်မွေးဖွားလို့တခြားနေ့တွေနဲ့ရှင်လိုက်ရင်တနင်္လာနေ့ကဒီထူးခြားမှုတစ်ခုပိုင်ဆိုင်လာတယ်ဒီအတိုင်းမဲ့ရဘီယူလ်အဝလ်လကတခြားလတွေနဲ့ရှင်လိုက်ပြီးဆိုရင်ဒီထူးခြားမှုတစ်ခုသူလည်းပိုင်ဆိုင်လာတယ်အဲ့တော့ကျွန်တော်တို့ဒီထူးခြားမှုကိုဘယ်လိုရယူရမလဲကျွန်တော်တို့ဒီထူးခြားမှုကိုရယူဖို့အတွက်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကဘယ်နည်းနဲ့ကျွန်တော်တို့ကိုရယူခိုင်းတာလဲဘယ်ပုံစံရယူရမလဲစသဖြင့်ကျွန်တော်တို့ကိုဒီလနဲ့ပတ်သက်ပြီးတော့ရှရီယတ်ဘက်ကနေတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ဘက်ကနေဘာမှကျွန်တော်တို့ကိုတာဝန်မပေးတော့ဒါလည်းတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့ဂယုနာပဲဘာကြောင့်လဲဆိုတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်တာဝန်ပေးလိုက်ရင်ဒါကကျွန်တော်တို့ပေါ်မှာတာဝန်တစ်ခုဖြစ်သွားပြီကျွန်တော်တို့မလုပ်လို့မရတော့ဘူးဒါကြောင့်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကမိမိရဲ့ဂယုနာနဲ့ဒီလကထူးခြားမှုဒီလကမုံမြတ်မှုတွေကိုရယူဖို့အတွက်ဒီလကထူးခြားမှုတွေကိုရယူဖို့အတွက်ဘယ်ပုံစံနဲ့ရယူရမလဲဘယ်နည်းနဲ့ရယူရမလဲစသဖြင့်ရှရီယတ်ဘက်ကနေကျွန်တော်တို့ကိုဘာမှတာဝန်မပေးသားသလိုတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကလည်းဘာမှမခိုင်းတော့ဘူးဒါပဲအီမမ်အီဘနီဟာဂျ်ရာဟမတုလာအလိုင်ကအလ်မဒခလ်ဂျာမာရေးတယ်وإن كان النبي صلى الله عليه وسلم لم يزد فيه على غيره من الشهور شيئا من العبادات ဒီလရောက်လာပြီဆိုရင်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကတခြားလတွေလိုပဲအီဘာဒတ်လုပ်တယ်တခြားလတွေထပ်ပို့ပြီးတော့တမန်တော်အီဘာဒတ်လုပ်တာလည်းမရှိသလိုတခြားလတွေထပ်ပို့ပြီးတော့ဒီလကိုဂုဏ်ပေးတာလည်းမရှိဘူးတခြားလတွေထပ်ပို့ပြီးတော့ဒီလကိုမုံမြတ်တယ်ဆိုပြီးတော့တတ်မှတ်တာလည်းမရှိဘူးတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကဒီလနဲ့ပတ်သက်ပြီးတော့ဘာမှမတတ်မှတ်ထားဘူးရှေ့ဆက်အီမမ်အီဘနီဟာဂျ်ရာဟမတုလာအလိုင်ရေးတယ်ဝမာဇာလီကအီလာလီရာဟမတီဆလ္လာလာဟူအလိုင်ဝါဆလမ်ဘီအွမ်မတီဟီဝရစ်ကီဟီဘီဟီဒါလည်းတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်အွမ်မတ်ပေါ်မှာထားတဲ့ဂယုဏတစ်ခုပဲအွမ်မတ်ပေါ်မှာထားတဲ့စာနာမှုတစ်ခုပဲအဲ့တော့ဒီလကထူးခြားမှုတွေကိုကျွန်တော်တို့ဘယ်လိုရယူရမလဲဆိုရင်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့နောက်လိုက်မှုတွေပို့လုပ်ပြီးတော့အစ်တီဘာရဲ့ဆွန်နတ်တွေပို့လုပ်ပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့ဆွန်နတ်တွေကိုအကောင်းတွေဖော်ပြီးတော့ဒီငဲ့အတွင်းထဲကနေပဲသာသနာတော်ကဘောင်အတွင်းထဲရပဲ
ဒီင်သာသနာမှာမရှိတဲ့ဗိဒတ်တွေကိုရှောင်ပြီးတော့ကျွန်တော်တို့ဒီလာခဲ့မွန်မြတ်မှုဒီလာခဲ့ထူးခြားမှုတွေကိုရယူရမယ်ကောင်းမှုတွေပို့လောက်ကမယ်ဒီလာမှာဂုဏတွေကိုရှောင်ပြီးတော့ခိုင်ရတ်တွေကိုပို့လောက်ပါဒီပုံစံကျွန်တော်တို့ဒီလာခဲ့မွန်မြတ်မှုကိုရယူရမယ်ဒါပဲအီမမ်အစ်ဘနီဟာဂျ်ရဟမတုလာလိုင်ကအလ်မဒခလ်မှာရေးတယ်ဖာလာဟာဇာဖယမ်ဘဂီအီဒါဒခလဟာဇာရှဟရုလ်ကရီမ်အန်ယူကရီမဝယူအဇီမဝယဟတရီမလ်အီဟတီရာမလ္လာဟီကဘီوذلك بالاتباع له صلى الله عليه وسلم ဒီရဘီယူလ်အဝလ်လာရောက်လာပြီရှင်ရဘီယူလ်အဝလ်လာကိုအကရမ်ပေးမယ်ရဘီယူလ်အဝလ်လာကိုတာဇီမ်လုပ်မယ်ရဘီယူလ်အဝလ်လာကိုဂုံပေးမယ်ဘယ်ပုံစံလဲဆိုတော့ဘီလ်အစ်တီဘာအီလဟူတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်နဲ့နောက်လိုက်ပြီးတော့အဲ့တော့ဒီလာကတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်နဲ့အဆက်တဲ့လာပဲတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ဒီဒုနီယာကိုကြွလာတဲ့လာပဲအဲ့တော့ဒီလာကိုကျွန်တော်တို့ဂုံပေးရမယ်ပုံစံကတမန်တော်ရဲ့နောက်ကိုလိုက်ပြီးတော့ဗေဒတ်တွေကိုရှောင်ပြီးတော့ဒီလာကမုံမြတ်မှုတွေကိုကျွန်တော်တို့ရယူရမယ်ကျွန်တော်တို့ဒီလာကထူးခြားမှုတွေကိုရယူရတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကမုံမြတ်လာတဲ့အချိန်တွေမှာကောင်းတဲ့အလုပ်တွေပို့လုပ်တယ်ခိုင်ရတ်တွေပို့လုပ်လို့ရှိတယ်ဆိုပြီးတော့ဟာဒီစ်ပညာရှင်တွေပြောတယ်အဲ့တော့ဒီလာမှာအထူးတလဲကျွန်တော်တို့ဗေဒတ်တွေကိုရှောင်ပြီးတော့တမန်တော်ကအစ်တီဘာလုပ်ပြီးတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့အစ်တီဘာလုပ်ပြီးတော့ကျွန်တော်တို့ဒီလာကထူးခြားမှုတွေကိုရယူရမယ်အလ္လာဟ်ရှိမြတ်တဲ့ကျွန်တော်တို့ကိုအမလုံးနိုင်တဲ့တောင်းချီးမြှင့်တော်မူပါစေဝါခီရူဒါဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်